ဒီပါနတေ့ဲ့လူခုလည်းလရှိိမမှှာာဗောတနော့ပါသွားလဲလူရှိမှာပါသွားလဲလူရတော့ကလေးတယောက်ကလည်းဆုံးဆုံးသွားဗောနဟုတ်ဟုတ်ဟိုမာပကြီးတဲ့တေနှစ်ယောက်နဲ့မကြီးတဲ့နှစ်ယောက်ပဲပြောလိုက်တော့ပကြီးတဲ့တော့ပါသွားဟုတ်ကဲ့ပါဝန်းနှင်းမြို့နယ်တပီသာရွာရဲ့ဗောနော်ဒီအရှိထိတ်မှာရှိတဲ့အိမ်နေဗောနော်ဒါကျွန်တော်တို့ရွာနေတော့တော်တော်လှမ်းနေဗောနော်ဒါကျွန်တော်တို့အဲ့ဘက်ကအိမ်နေရတော်တော်လည်းအခြေအနေဆိုးတယ်ပြောအိမ်လိုက်ပါသွားရည်လည်းရှိရပြောလို့ဗောနော်အဲ့ဘက်ကိုသွားနေကြတာဖြစ်ပါတယ်ဝန်းတွင်းမြို့နယ်တပီသာရွာမှာဒါအိမ်ကြီးဆုံးရှုံးသွားတဲ့မိသားစုတွေကိုဒါငွေသားလေးတွေတော့ရောက်လှူဒန်းပေးရင်းနဲ့ကိုလင်းကိုကိုအောင်မဝေဝေလွင်တမီမေနင်းကိုကိုမိသားစုနဲ့အများကောင်းမှုဆိုပြီးတော့လှူထားတဲ့အဝတ်အစားတွေကိုလည်းကျွန်တော်တို့တစ်ခါတည်းသွားလှူပေးမှာဖြစ်ပါတယ် 1 2 3 4 5 6 7 8 9 10 11 12ခုနကအားလုံးပေါင်းစနေရံဖြစ်ပါတယ်အမဒါကြားဝက်ကအကုန်ပြီးသွားရင်တော့ဒီတဲ့အေးရဒီဘက်ကတဲ့အေးရအကုန်လုံးဘယ်လောက်တော့မှာ60ဟုတ်ဟိုအေးတဲ့60ပေါ့နော်အင်ကြီးတွေကြီးလည်းပါတယ်အင်ကြီးနဲ့ဘောင်းမီနဲ့တွဲရလည်းပါတယ်ပစိုးနဲ့တွဲရလည်းပါတယ်တွဲရကောအင်ကြီးသေးတောင်အကုန်လုံး60ဟုတ်တယ်ကြားဝက်က60ဟိုဘက်ကမားဝက်ပေါ့နော်ဒါကညီမလေး30ဟုတ်လားဒီကောင်ကဟိုတီရှပ်လေးတွေကြီးပဲပေါ့နော်တီရှပ်လေးကြီးပဲဒီနှစ်ခုကို30ဒီကောင်ကကြတော့60တဲ့ဆုံး तू ကဝမ်းဆက်လားဒါကမားဝက်ဝမ်းဆက်ပေါ့နော်ဒီလိုအထုပ်လေးနဲ့ခွဲထားပြီးသား60နဲ့မှတစုံဒီကောင်ကကြတော့မားဝက်ပဲတီရှပ်လေးကြီးပဲ30အဲ့တော့နှစ်ခုပေါင်းတော့60နဲ့မှတစုံ60နဲ့မှ1ဒီကြီးဒီဘက်ကကလေးဝက်က80နဲ့4ဟာကလေးဝက်က80နဲ့မှ4ဒါကကလေးဝက်ပေါ့နော်80နဲ့မှ4ခွဲပြီးသားပဲပေါ့နော်အဲ့လေးနဲ့ဘာပစံအိတ်ကတလုံးပါလာတယ်ဘုဒ္ဓကတလုံးဘုဒ္ဓကတလုံးတစ်ဘက်က9တယ်ပေါ့နော်တစ်ဘက်က9တယ်အဲ့တော့သွားလူပါမယ်ကျွန်တော်နောက်ဆုံးတင်ပေးထားတဲ့အလူမတန်းဗီဒီယိုမှာထည့်ပြောထားတဲ့အတိုင်းပေါ့နော်လက်ကျန်ပစ္စည်းလေးတွေဖြစ်တဲ့ငါးတက်တာ20တပူရေတန့်10ကမ်မုံ17ထုံရန်ရန်19ထုံရှမ်းအင်းငပိလက်ဖက်625ထုံနဲ့လက်ကျန်အလူငွေအားလုံးလည်းဒီရောင်မှာပဲလှူဒန်းပေးသွားမှာဖြစ်ပါတယ်ကျွန်တော်အထဲမှာပေါ့နော်ဟာဒီအလူငွေလက်ကျန်ကတော့9,100နဲ့မှ100ဖြစ်ပါတယ်ကျွန်တော်တရရှင်းစီမှာလည်းအလူရှင်နာမည်တွေရောဒါငွေအမောက်တွေရောလှူလိုက်တဲ့ပေါ့နော်ကုန်ကြမ်းစည်တွေရောတိတိကျကျပြောပြပေးထားတယ်ပေါ့နော်ကျွန်တော်နောက်ဆုံးတင်တဲ့ဗီဒီယိုမှာကျွန်တော်ကျန်တဲ့အလူငွေကတော့9,100နဲ့မှ100ပေါ့နော်အဲ့တော့ကျွန်တော်တင်ငွေချင်းမှာလည်းသူလက်ခံထားတဲ့အလူငွေတက်တက်ရှိတယ်ပေါ့နော်ကျွန်တော်တို့သူထဲမှာဆိုလို့ရှိရင်လည်းကျွန်တော်တို့တင်ငွေချင်းတွေစုပြီးထည့်ရလဲပါတယ်ပြီးမျိုးကြော်စီကနေလာတဲ့အဖွဲ့ပြီးစင်ကာပူမှာရောက်ရှိနေတဲ့မာပိန်ဖြိုးနဲ့သူတင်ငွေချင်းများအဖွဲ့ပြီးမမမဲထောင်ရဲ့အဲသူ့ရဲ့တထေးရဲ့လူလန်းထားတာရဲ့ဂျပန်တင်ငွေချင်းလူလန်းထားတွေရောစုစုပေါင်းသူစီမှာလက်ခံရရှိတဲ့အလူငွေကတော့38,600နဲ့မှ9,000အဲ့တော့မှသူအရင်ကလှူထားရရှိရပေါ့နော်ကျွန်တော်တို့အဲ့တော့အဲ့ဒီစင်ရည်ကတော့ဒီလှူထားတဲ့သူတွေကိုရှင်းပြသားပေါ့နော်ကျွန်တော်ကဗီဒီယိုတင်ပြီးတော့ရှင်းပြတာတော့ကျွန်တော် follower တွေလှူတဲ့အလူငွေပါကျွန်တော်လက်ခံတဲ့အလူငွေနဲ့သူလက်ခံရရှိတဲ့အလူငွေနဲ့တက်သက်စီပေါ့နော်ဒါအခုကတော့ပေါင်းလိုက်တော့မှမလို့ရှင်းပြတာပါအဲ့တော့သူရရှိတဲ့အလူငွေက38,600နဲ့မှ9,000အဲ့ဒါကိုအရင်ရက်ဒီမှာလှူထားလို့ကုန်ကြမ်းငွေကတော့182,200အဲ့ဒါလေစင်းရင်းတွေလှူထားတဲ့လူရှင်တွေကိုပြထားပြီးသားပေါ့နော်အခုကြံငွေကတော့38,600နဲ့ကနေ182,200ကိုနှုတ်လိုက်တော့34,200ပို့ပါတယ်အဲ့တော့ကျွန်တော်တင်ငွေရင်းထဲက34,200ရဲ့ကျွန်တော်ထဲက9,100နဲ့မှ100ရဲ့ကိုကျွန်တော်ဒီဟာမှာလှူဒန်းပေးခဲ့မှာဖြစ်ပါတယ်ဗျာနော်ကြာကိုကိုဝေလိုက်ပါရတယ်ကိုကိုဝေလိုက်တယ်ရတယ်ရမ်းမှုမဆောင်ရမ်းမှုဆောင်ဥရောဆောင်ပြီလမ်းမှုရမ်းမှုဥရောဆောင်ဒီကလေးလေးခဏမပါဘူးခိုင်းနေတော့နော်ဒီကလေးလေးခဏမပါဘူးခဏလေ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 ရတဲ့နော်ဒီရွာမှာကလူဦးရေ2600ကျော်လောက်ရှိတယ်ဆိုတော့အရင်များတော့အားလုံးတော့မရဘူးပေါ့နော်ကျွန်တော်တို့ပါလာခဲ့တဲ့ကလေးဝတ်ကြောက်ဝတ်မားဝတ်ဖက်နက်ပါလာတာအားလုံးကိုနော်ရွာကန်နေစီစဉ်ပေးတဲ့အတိုင်းတန်းစီပြီးတော့ပေါ့နော်ရသလောက်လေးလှူဒန်းပေးခဲ့ပါတယ်ဒီမားလေးကလည်းတပည့်မျက်နှာတုံးပြမရှိဘူးဟုတ်ပါဟုတ်အဲ့ကြဒီမင်းကအဲ့ပါလာတာမျိုးတူတူကိုယ်ရဲ့ရှိနေဟုတ်ကဲ့ပါဟုတ်ဟုတ်ကဲ့ပါ။ဒီကြောင်ကိုပြုတ်ပြရတာလေ။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါ။ဟုတ်။ဒီပစံရေးကပဲဒီမှာ။ဟုတ်ကဲ့ပါ။ပြန်ရလား။ဒါလေးကပြီးမှဝေပေးမယ်နော်။ဟုတ်။ရှမ်းငပိလက်ဖက်တို့ရေတန့်တို့ရန်ရန်တို့ငါးတက်တာတို့မုံတို့ကလည်းဒါအရင်ရက်ကလက်ကျန်ပစ္စည်းလေးတွေဆိုတော့အနည်းငယ်ပဲပါလာတယ်ပေါ့နော်ပါလာတဲ့လောက်ကိုတော့လှူဒန်းပေးခဲ့ပါတယ်အဓိကကျွန်တော်တို့ဒီရွာကိုလာတာကတော့ဒီအဝတ်အစားတွေလှူဖို့ရယ်ပြီးတော့ပြန်လဲထူထောင်ရေးအနေနဲ့အိမ်နေပေါ့နော်အလုံးလိုက်ပါသွားတာတွေအိမ်ပျက်စီးဆုံးရှုံးသွားတဲ့သူတွေရှိတယ်လို့ကြားလို့အဲ့ဒီ
အင်ရှင်တွေကိုဒါငွေသားလေးတွေပေါ့နော်တက်နိုင်တဲ့လောက်အလူရှင်တွေကိုစားလာရောက်လှူဒန်းပေးနေလာတာဖြစ်ပါတယ်ကျွန်တော်ကရွာသိမ့်မနေတော့မသိဘူးရွာဘက်ပန်းတွေပိုင်းမြဲလာရောက်နေဆိုတော့ကျွန်တော်အမေးတွေပိုင်းနေတော့သိဘူးဦးလက်ကိုတို့ပေါင်းနေတော့သိဘူးကိုလက်ဆိုင်ငယ်ရောပါသွားတာဆိုင်ငယ်ရောပါသွားတာဆိုင်ငယ်ပါသွားတယ်အိမ်ရလဲအိမ်ရလဲထင်းရနေပါပွင့်နေထင်းရနေပွင့်ကုန်တယ်ဆိုင်ငယ်လည်းပါသွားတယ်ကိုကတော့နည်းနည်းလေးပြန်ကတ်ထားတာပေါ့ဟုတ်ကဲ့အော်ဟုတ်ကဲ့ပါကောကျွန်တော်သူ့သားတဲ့သူကြီးလေးပတ်စံကြီးပါတော့ဟုတ်ကဲ့ပါ15သိန်းလောက်ပါလားပစံဆူထားတဲ့15သိန်းလောက်ကိုဆိုင်ငယ်ရောအိမ်ရလဲထင်းရနေပွင့်သွားတာပါနော်ဟုတ်ကဲ့ပါအခုလည်းကျွန်တော်တို့ပြီးရင်နော်ကျွန်တော်နိုင်တော်လေးပေါ့နော်လူပေးခဲ့မယ်အခုတော့အိမ်လေးရင်လိုက်ကြည့်လိုက်မယ်နော်ခေါ့နော်ဒီဘက်ဆက်သွားအောင်ပါနော်ဟုတ်ဟောဒီကနေသွားအောင်ဘိုးဘိုးမချောင်းဟိုဘက်ကချောင်းအဒီကနေဆက်သွားအောင်ပါနော်အမားတို့ကျတော့ဒီရေတန်းတက်လာတော့ပြေးကြလားဘယ်လိုလုပ်ကြလဲလို့လွတ်တော့အိုင်ခေါင်ပေါ်မှာပဲနေအိမ်ခေါင်ပေါ်အိမ်ခေါင်ပေါ်မှာတက်ပြီးနေနေကြတော့ဟုတ်ကျန်တဲ့လူတရားတော့ဒီပါတဲ့လူလည်းရှိမှာပေါ့နော်ပါပါလေးလူရှိတာပါသားလေးလူတရားတော့ကလေးတယောက်ကလည်းဆုံးကျုံသွားပါတော့ဟုတ်ဟုတ်မာပါကြီးတဲ့တည်းနှစ်ယောက်နဲ့မာကြီးတဲ့နှစ်ယောက်ပဲပြောလိုက်တော့မာကြီးတဲ့တော့ပါသွားဟုတ်ကဲ့မာကြီးတဲ့နှစ်ယောက်နဲ့ကလည်းတက်ချင်နေပေါ့ဗျာဟိုကမရှိမိမဲ့ကဲလိုက်တာဆိုတော့ဟောပါသွားပြီးတော့မှပြန်ကယ်ထားရတာပေါ့ဟုတ်သူတို့ကကြတော့ဟိုပေါ်မှာဆိုတော့လေမနှက်ခင်းညမှသွားကယ်ရတာအင်ခေါင်မိုးပေါ့ဘောနော်အပေါက်ဖောက်ပြီးတော့တက်ပြီးတော့အင်ခေါင်မိုးပေါ်မှာနေထားရတဲ့ပုံစံပေါ့နော်ကဲကျွန်တော်တို့နော်လှူဒန်းတဲ့အလူရှင်တွေလည်းမြင်တွေ့ရအောင်ပေါ့နော်ဒီကနေအိမ်နေအလုံးလိုက်ကျွတ်ပါသွားပြီးတော့ဟိုးဘက်မှာပေါ့နော်စုပုံနေတဲ့အိမ်တွေကိုတွားရိုက်ပြပေးပါမယ်။ဟုတ်တောင်မှာရှိတယ်ပေါ့နော်။သွတ်ဖြူဖြူလေးရနေပြီတော့ဗျာ။ကျွန်တော်တို့ခုဒီဘက်ကိုမျောပါသွားတဲ့အိမ်တွေပေါ့နော်ဒီမှာ။ကွင်းပြင်တိုင်းရေစီးနဲ့မျောပါသွားတဲ့အိမ်အလုံးလိုက်ကျွတ်ပါသွားတဲ့အိမ်တွေကိုဟုတ်ရှိမှမြင်နေရပြီပေါ့နော်။ကျွန်တော်တို့ဒါအလူလူရန်ထားတဲ့အလူရှင်တွေလေ။နော်။တွေ့ရအောင်ပေါ့နော်။ကျွန်တော်တို့တွားပြီးတော့ရိုက်ပေးမှာဖြစ်ပါတယ်ဗျာနော်။လုံးလိုက်ကျွတ်ပါသွားတာဆိုရင်တချို့အိမ်တွေကတော့တစားတီဖြစ်ကုန်ကြပြီဗျ။ထရန်တခြားနော်။တိုင်နေရာတခြားတူတရားတခြားဝင်းနေရနေရတခြားပေါ့နော်အရင်နေလောက်ဖဲပါအောင်ဒါကတော့နှစ်အိမ်ဘူးကြီးရယ်ဗျာနော်ဒီမှာကဲတမာပင်နဲ့လာပြီးတော့ညှိနေတာပါကဲပါလာတဲ့နေရာကိုလည်းကြည့်လောက်ဟုတ်မှာဟုတ်ပါကကျွန်တော်တို့ခုနရောက်နေတဲ့နေရာအဲ့မှာအဲ့ဒီတွတ်နားလေးတွေနေပေါ့နော်အားရှိုက်ပြပေးလိုက်ပါတယ်အဝေးပဲပေါ့နော်ဒီမှာအမအရင်ရှာလို့မတွေ့တော့လားငါပေါ့နော်ဒီလိုမျိုးစုလုံးနေနေပေါ့နော်ညှိပြီးတော့ပါလာကြတာဗျာနော်လူတွေပါသေးတယ်ဒီကပါသွားလို့တော့မတွေ့ရသေးရပဲပါသွားတဲ့သူတွေလည်းရှိတယ်လို့ပြောတယ်ဗျပါသွားတဲ့သူတွေကိုလည်းဟောရတယ်ကိုအောက်ကြည့်တယ်ဟောမှာပေါ့နော်ပါသွားတဲ့သူတွေလည်းဒီနေရာကနေတချို့ကယ်လို့ရတယ်အမခုနပြောတာဒီမှာအသက်ဆုံးဆုံးတာတယောက်ပဲရှိတာပေါ့နော်ဒီနေ့ဒီထဲပါသွားတဲ့အသက်ဆုံးဆုံးတာအကုန်လုံးကတော့ဟိုကရှိတယ်၄ဦးရှိတယ်ဟောအသက်ဆုံးဆုံးတော့လည်း၄ဦးလောက်ရှိရတယ်ဗျာနော်ဟောဒီမှာထီးလေးပါလို့တော်သေးရပေါ့နော်ရေဘူးလေးလည်းရောက်လာပါပြီကျေးဇူးတင်ပါတယ်အခုကျွန်တော်တို့စုစုပေါင်းကဒီအိမ်ကျွတ်ပါအိမ်လုံးလိုက်ကျွတ်ပါသွားတာတွေရောပျက်စီးသွားတဲ့အိမ်တွေရောအာဒီ20နဲ့မှသုံးရင်နော်အဲ့23ရင်ကိုကျွန်တော်တက်ရင်ကိုတက်သိန်းနှုံးနဲ့23သိန်းထူလိုက်မယ်နော်အဲ့တော့ကျွန်တော်တို့မှရှိတဲ့စုစုပေါင်းငွေက25သိန်း5200နဲ့မှ200 25သိန်း5200ကိုခုန23ရင်ကိုတက်ရင်တက်သိန်းထူလိုက်တော့23သိန်းနှုတ်လိုက်တော့2သိန်းခွဲနဲ့မှ2200ပို့တယ်2သိန်း5200ပို့တယ်အဲ့ဒါတော့ကျွန်တော်အကိုလူပေးခဲ့မှာနော်အဒီအကိုကလည်းဒီရွာကံပဲပေါ့နော်ဒါအကိုဆိုလို့ရှိရင်ကျွန်တော်တို့ဘက်ကပန်းနေပါလေလာရောက်တာအကိုရဲ့ဆိုင်ကလေးပါသွားတယ်နော်ဒါအိမ်လည်းပြည့်စည်သွားတယ်ပေါ့နော်အဲ့တော့အကိုကလည်းကျွန်တော်တို့2သိန်း5200အဲ့ဒီအဆုံးထက်ကိုတော့အကိုကိုလူခဲ့လိုက်မယ်ဒီနာက23ရင်ကိုတရင်ကို3သိန်းနဲ့ကျွန်တော်တို့23သိန်းလူပေးခဲ့လိုက်မယ်နော်ဟုတ်ရတော့မိုးရွာတော့မလာနိုင်လေလူကတော့ကိုသားလေးကျွန်တော်ကိုသားလေးသွားပြီးလာလို့ဟုတ်ဟုတ်လေရွာနဲ့ဒီနေရာနေကတော်တော်လေးအလန်းဝေးတယ်တော်တော်လေးလမ်းဝေးတယ်အခုဒီမားရတော့မှဘွက်တွေမိုးတွေကနေလာတာပေါ့နော်အဲ့တော့ဒီရှိရသူဟာပြလိုက်မယ်ပြီးရင်အကိုကိုကျွန်တော်ဟာဖြစ်ပြလိုက်မယ်အပ်ပြလိုက်မယ်အကိုဒါတိန်တသိန်းဒီဒီနားလေးကနော်လူလေးတွေကိုနော်ဒါအကိုတို့သိရတယ်နော်အဲ့လိုမျိုးလှုပ်ရတယ်နော်ဟုတ်ဟုတ်ရတယ်နော်ဟုတ်ဟုတ်ကဲ့ပါဟုတ်ဟုတ်သူတို့မိဘကြောင့်ငါလည်းတော့သိဟုတ်ဒါကျွန်တော်တို့ကနော်ကျွန်တော်အစီမှာလှူဒန်းထားတဲ့အလူရှင်တွေကိုစားလာလှူပေးတာပါနော်အလူရှင်တွေကတော့အနေနဲ့ရဲရဲကပေါ့နော်အလူငယ်လက်ခံပြပါနော်ဟုတ်ဟုတ်ဒီကရှာတာကိုဟုတ်ပေးရစနေကြည့်ပါသေးနော်ကျေးဇူးများတဲ့ဒီလေလူနဲ့တနိုင်ပါတယ်ဟုတ်ကျေးဇူးပါဒါဆိုဟိုကနေပေါင်းလိုက်20နဲ့မှ3သိန်းနော်ဒါကအဲ့တော့2သိန်းခဏနော်ဒီမှာ2သိန်း1 2 3 4 5000 2000နဲ့မှ200နော်ဒါကအကိုကိုကျွန်တော်တို့လှူတာဟုတ်ဒါကအဒီအကိုကိုလှူပေးခဲ့နော်ဟုတ်ကဲ့ပါနော်ဒါကအကိုဟာတက်တက်နော်ဒါဟုတ်ဒါဟုတ်အကိုလည်းရှင်းအောင်ပါနော်ကျွန်တော်တခါလေးနော်မတန်ဗီဒီယိုလေးရောနော်ဟုတ်ဒါလေးရတော့အကူတို့အမားတို့ပါသားနော်ဒီမှာလာဖြစ်တဲ့ဟာဟုတ်ကျွန်တော်လည်းအစားတော့လူတွေအကုန်လုံးစုပြီးတော့မှလောင်းစောင့်မလို့ဗျမိုးကြီးကောက်ရလာတယ်ကျွန်တော်ပြန်အမှလည်းမိုးချုပ်ပြီနေနော်ကျွန်တော်တို့ငွေအဲ့နိုင်ခဲ့တဲ့အကူကကျွန်တော်တို့လည်းယုံကြည်အောင်ပေါ့နော်ဒီရွာတွေကိုပြန်ဝင်တဲ့အပြန်လွှမ်းမအောင်ပဲ23ရင်းနေရကျန်တဲ့အင်ရှင်တွေကိုတခါတည်းသူဆက်သွယ်ခေါ်ပြီးတော့ပေါ့နော်အားလုံးကိုညနေပိုင်းမှနေမယ်ပြန်လည်ပြီးတော့ကိုစားလှူဒန်းပေးခဲ့ပါတယ်ဒါကျွန်တော်တို့ဒါမှတ်တမ်းတော့ကျွန်တော်ပြန်အမှနေပါနဲ့မလို့အားလုံးမရိုက်ခက်လိုက်ရအောင်ပေါ့နော်
ကျွန်တော်လဲဒါဒီရွာကန်အကိုနဲ့ဗောနော်ဒါရောက်ဆက်သွယ်ပြီးတော့လာရောက်လူတန်းပေးတာတကယ်လူရတဲ့နေရာလေးကိုကျွန်တော်လူတန်းဝင်ရတဲ့အတွက်လေအကိုလဲဗောနော်ဒါပြင်ပန်းခံပြီးလိုက်ပို့ပေးရကျေးဇူးတင်ပါတယ်နော်ခေါ့နော်ငါဝတ်သားနဲ့ငါဆောင်နေတော့တာကျေးဇူးပါနော်